နှစ်တနည်းကုံဆုံးလို့ဘာတွေဖြစ်သွားခဲ့လဲဆိုတာပြန်လဲဆန်းစစ်ဖို့လိုပါတယ်။ဒါဟာလဲနောက်နှစ်တစ်ကိုစတင်ဖို့အတွက်ခြေလှမ်းတစ်ခုပဲဖြစ်ပါတယ်။ဒီ2009ခုနှစ်ထဲမြန်မာနိုင်ငံမှာဘာတွေဖြစ်သွားလဲ၊ဘာတွေထူးခြားခဲ့လဲ၊လူငယ်တံမှာဘယ်လိုတင်ဆက်သွားနိုင်လဲ၊ဒါတွေကိုကျမတို့ပြန်သုံးသပ်ကြည့်ပါရစေ။ 2019ခုနှစ်မှာ2019ခုနှစ်ဖြစ်စဉ်တွေထဲကလူငယ်တံရဲ့ထူးခြားတဲ့မြန်မာနိုင်ငံသတင်းတွေကိုစုစည်းတင်ဆက်လိုက်ပါရစေ။ရှုသားကြည့်ကြရအောင်နော်။ မြမပြည်မှာနာဂေမုန်တိုင်းတက်ခတ်သွားပြီးနောက်ပိုင်းလူငယ်တွေရဲ့ဘဝဟာခုချိန်ထိပြန်လဲတိဆောက်နေကြရတော့မှာပဲ။ခရဲရုံညာကစားဖို့တော့ကျွန်တော်ရပါတော့။စားရအောင်အလုပ်ဖို့ကမ်းဖို့ပစ္စည်းမရှိဘူး။အမေကျောင်းကြီးခါတိုင်းနေ့တွေကတော့နေ့ပဲကြာအောင်ကုန်လဲတဲ့ဝင်လို့ရတယ်လေ။ဘယ်ဝင်လို့ကြတော့ပတ်စံရတဲ့စပိုင်းရတယ်။ဒီနေ့ကြတော့ဘယ်လဲတဲ့မှာလုပ်လို့မရတော့ဘူးဆိုတော့ဒ
သူတို့ရဲ့အိုးအိမ်နဲ့စာတင်ကျောင်းတွေပျက်စီးခဲ့တယ်လို့သူတို့ရဲ့စိတ်ဓာတ်တွေလည်းပြိုလဲခဲ့ရတာပါဖိနေအမိနဲ့နေဘုလို့ရှင်တော်လို့ရတယ်ဟိုဘာပဲလို့လို့ဖိနေအမိရဲ့မြင်ရှိတယ်ဆိုရင်သူတို့ကလည်းပြန်တဲ့ပြောင်းစီဘူးဟုတ်ကဲ့သူတို့ညာတဲ့စိတ်ကြောင့်ဘူးကတော့ချင်းရအောင်တချို့လူငယ်တွေကလည်းကျောင်းပြန်မတက်နိုင်ကြသေးပါဘူး ဒီနေ့အာဆီယံအစည်းအဝေးမှာထုတ်ဝေလိုက်တဲ့နာဂိတ်အလွန်မြမပြီးစာအုပ်မှာမုန်တိုင်းတင့်ဒေတာတွေကလူဦးရေ9000လောက်ဟာလုံခြုံမှုမရှိတဲ့အမှုအကာတွေနဲ့နေနေရာတော့ဖြစ်ပြီးအိုးမဲ့အိမ်မဲ့ဖြစ်သွားသူတွေအတွက်နောက်နှစ်မိုးရာသီအထိတောင်းခံနိုင်မှာမဟုတ်ဘူးလို့ဆိုပါတယ်။မုန်တိုင်းတင့်ပြည်သူတွေအတွက်အမေရိကန်ပြည်ထောင်စုတစ်ခုတည်းနဲ့တင်တစ်နှစ်နဲ့နှစ်လအတွင်း နိုင်ငံတကာNGOတွေကနေတဆင့်ကူညီပေးခဲ့တာဒေါ်လာ860ဒန်းရှိသွားပြီဖြစ်ကြောင်းတရားဝင်ပြောဆိုသွားပါသေးတယ်။မြမအစိုးရကုဒသမဂ္ဂနဲ့အာဆီယံအဖွဲ့တွေပါဝင်တဲ့သုံးဝင်ဆိုင်ဗဟုကော်မတီကလည်းနာဂိတ်အလွန်ပြန်လဲထူထောင်ရေးအတွက်ဒီနှစ်အတွင်းဒေါ်လာ1000000000ချောက်ဆယ်လောက်လိုအပ်လက်အုပ်မယ်လို့သတင်းထုတ်ပြန်ထားပါတယ်။ နာဂစ်တန်တဲ့ဒေတာတွေကလူငယ်တွေရဲ့လက်ရှိအခြေအနေမှန်ကိုလူငယ်အတန်ကနေ2009ခုနှစ်တနှစ်တာအတွင်းတင်ပြခဲ့သလိုဒီတင်ပြချက်တွေကြောင့်လူငယ်သတင်းကွန်ရဲ့2009ခုနှစ်စုကိုလည်းရရှိခဲ့ပါတယ်။ဒါအပြင် DBB သတင်းတောက်တွေကိုတိုင်းနာဂစ်တန်တဲ့ဒေတာတွေကိုအခက်ခဲတွေကြားကအချိန်6လကျော်တွားရောက်ရိုက်ကူးတင်ဆက်ထားတဲ့မုန်တိုင်းရဲ့မိဘမဲ့ကလေးငယ်များစုတဲ့ဇလန်းတို့ရော်ရီပတ်ရုံးသံမှတ်တန်းစုရရှိခဲ့တာဟာလည်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကိုမီးမောင်းထိုးပြလိုက်တာပဲဖြစ်ပါတယ်။ 2009ခုနှစ်တည်းဖြစ်ပွားတဲ့ဒေတာရင်းတိုက်ပွဲတွေကြောင့်ကလေးငယ်တွေနဲ့မျိုးသမီးတွေအများဆုံးပါဝင်တဲ့ပြည်ထောင်ခတဲ့တုံးတောင်ကျော်ဟာဇွန်လ3ရက်ကစပြီးထိုင်းနိုင်ငံဘက်ချန်ကိုခိုးဝင်လာကြသလိုရှမ်းပြည်မြောက်ပိုင်းကဒုက္ခသည်မိသားစုတုံးတောင်ကျော်ဟာလည်းဩဂုတ်23ရက်နေ့ကစပြီးကိုကန့်အထူးဒေတာတက်ထဲမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်တရုတ်နိုင်ငံဘက်ကိုထွက်ပြေးတိမ်းရှော
င်းနိုင်ငံပိုင်မီဒီယာတွေကနေဇွန်လ28ရက်နေ့ကအတည်ပြုကြေညာပါတယ်အခုဆိုရင်မြန်မာပြည်မှာဒီဇင်ဘာလအထိလူတိုကွေးယောဂါပိုးရှိသူစုစုပေါင်း64ယောက်ရှိကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီလိုပဲမြန်မာနိုင်ငံမှာကလေးလူကြီးအပါအဝင် HIV ပိုးကူးစက်ခံရသူနဲ့ AIDS ယောဂါဖြစ်ပွားသူစုစုပေါင်း2000ကျော်ရှိပြီးနှစ်စဉ်တည်ဆုံသူ2000ခွဲလောက်ရှိကြောင်းတရားဝင်ထုတ်ပြန်ချက်တွေကဆိုရပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့မြန်မာပြည်မှာဒီ HIV အတွက်ဘလောင်းကြီးကိုအံ့နေတယ်ဆိုတော့ကျွန်တော်တို့ဒီဝေဒနာတွေနေရောကျွန်တော်တို့ကိုယ်ကြီးဆောင်ရွက်နေတယ်ဆိုတော့တည့်တည့်နာနာပြောရအောင်လို့ပြောရပါတယ်။အခုမြန်မာပြည်မှာဆိုလို့ရှိရင်ဒီ HIV နဲ့ပတ်သက်ပြီးတော့ကုသနာမှုများနေတာအရင်ကငယ်ရွယ်တဲ့ကလေးတွေမှာကုသနာမှုများနေတာဟုတ်နောက်ပိုင်းပြတွေ့နေရတယ်မြန်မာပြည်မှာဒီလူလူတော်တော်များများကောင်းဝင်ရအခက်ခဲဖြစ်နေတဲ့အခါကျတော့ဒီ ARV ဆေးဝါးတွေကိုဖယ်တောင်းနိုင်မှုဆိုတာအများကြီးလိုပါသေးတယ်တော်တော်လေးလည်းဟိုအခက်ခဲဖြစ်နေကြတယ်2009ခုနှစ်ထဲမြန်မာနိုင်ငံရေးပိုင်းမှာတော့ဒေါန်ဆန်းစုကြည်နေအိမ်ကိုအမေရိကန်နိုင်ငံသားဂျွန်ဝီလီယံရတ်တော်တရားမဝင်ရေကူးဝင်ရောက်တော့က
Don Sansuji go, Ne Jejo, Sigan Pobia Mune, they are so worry. Don Sansuji, Dillo, Pinu, Julum, Julumalo, the meeting work. The Tetong said, Joma, a mutual meter on it, Essay Toma, they are move, Pisayada, Machete, a lot of full of chile. John William Yato, American Pironzu, Piandon and Abime. Don Sansuji go, Ne Jejo, the Dant and Equa, to me like Barre. ဒါစားသူကြီးညာစလုံးများပါစေဘာကျေချွတ်ဒီနေ့ထဲမှာအစိုးရကနိုင်ငံရေးကျင်းသားတွေထောင်ထက်ချီလူငယ်ချမ်းသာဝင်ပေးခဲ့ပေမဲ့နိုင်ငံရေးကျင်းသားနှစ်ထောင်တရာခုနှစ်ဆက်သုံးယောက်မြန်မာနိုင်ငံတဝန်းကအကျဉ်းချုပ်အသီးသီးမှာကြန့်ရှိနေကြပါဒီနိုင်ငံရေးကျင်းသားတွေနဲ့ထပ်တူသူတို့ရဲ့မိသားစုတွေဟာလည်းအကြက်အတဲများစွာနဲ့ရုန်းကန်နေကြရပါတယ် ကနေမှာအေးရတာတော့အေးရမြေရတာတော့မြေချာဒီလိုမြေလိုမနာရလို့ပါတယ်အဘတော်ဆန်းချစ်တယ်အများဆုံးကြပါနောက်ထောင်တစ်ဆယ်မှာတရားမျှတတဲ့ရွေးကောက်ပွဲကျင်းပပြီးဒီမိုကရေစီနိုင်ငံတော်တဲ့ပြောင်းလဲရေးဖြစ်စင်မှာနိုင်ငံရေးအကျဉ်းသားအလုံးလွတ်လပ်ခွင့်နိုင်ငံရေးတည်ငြိမ်မှုရှိဖို့လိုအပ်ပါတယ်တိုင်းပြည်တစ်ခုမှာ နိုင်ငံရေးတည်ငြိမ်မှသာလူငယ်တွေရဲ့ဘဝစာဝတ်နေရေးပညာရေးကဏ္ဍတွေကိုတိုးတက်မြင့်မားလာအောင်လှုပ်ဆောင်သွားနိုင်မှာဖြစ်ပါတယ်